အခုကျွန်တော်ပြောချင်တာကပုံထည့်တဲ့ပုံဖြစ်ပါတယ်ပုံဘယ်လိုထည့်လဲဆိုတော့ကျွန်တော်ပြောပြပါမယ်ဒီမှာ box လေးရှိပါတယ်ဒါကျွန်တော်တို့သိပါတယ်၄တောင် box ရှိမယ်အဝိုင်းနေရှိမယ် polygon box ရှိမယ်ကျွန်တော်တို့အဝိုင်းလေးထည့်ခြင်းဆိုအဝိုင်းလေးကိုယူလိုက်ပါယူလို့ကျွန်တော် shift key ကိုင်ထားရင်အနားလေးပဲလုံးညီမယ်ဝိုင်းလေးထွက်မယ် shift key ကိုင်ရင်တော့မညီပါဘူးအနားမညီပါဘူးကျွန်တော် order key ကိုင်မယ်ဆိုရင်တော့အလဲကနေဖြာထွက်ပါမှာဒါကြည့်ပြီးတော့ပါနော်ကျွန်တော် Photoshop ကိုIllustrator မှာဒီသဘောသားတွေတူပါပဲ Adobe ကထုတ်တဲ့ software တွေတော်တော်များများကအကုန်ဒီသဘောတရားတွေပါအဲကျွန်တော်အဝိုင်းလေးတစ်ဝိုင်းဆွဲလိုက်ပါမယ်ဒီတော့ကျွန်တော်ထည့်ချင်နေဆိုရင် file လေးက place အဲကျွန်တော်လောလောဆယ်ထည့်ချင်ကျွန်တော်ရဲ့ stick ထဲမှာရှိတဲ့ပုံထည့်ချင်ပါတယ် stick ထဲကဓာတ်ပုံလေးတွေကcoffee ပုံလေးတစ်ပုံတော့ကျွန်တော်ထည့်ချင်ပါတယ် coffee machine လေးကျွန်တော်ထည့်လိုက်ပါတယ်ပုံကအရင်ကြည့်ပါတယ်ကျွန်တော်ကြည့်အောင်ဒီအဝိုင်းလေးကိုဒါကကျွန်တော်ကဒီPhotoshop တို့Illustrator မှာပါတဲ့ Clipping Max ရဲ့သဘောတရားတိုင်းဖြစ်ပါတယ်ကျွန်တော်ပုံလေးတစ်ချက်ထောက်ပြီးကျွန်တော်ကြည့်အောင်ပုံကတော်တော်ကြီးကိုကြည့်ပါတယ်ဒီမှာပါဒါပုံရဲ့ size ကတော်တော်ကြီးပါတယ်အဲ့ကြီးနေတဲ့ size ကိုကျွန်တော်ကဒီအဝိုင်းရဲ့ space time fix ဝင်သွားခြင်းနဲ့ဆိုရင်ကျွန်တော် short key နဲ့ကျွန်တော်ပြောင်းလို့ရပါတယ်ကိုလို shift ကင်ပြီးတော့ကျွန်တော်မချုပ်မဲနဲ့တခါရဲ့ဒီအဝိုင်းရဲ့ space time fix ဝင်သွားခြင်းနဲ့ဆိုရင် control order shift c ဆိုရင်ကျွန်တော်တို့ရှိတဲ့အဝိုင်းရဲ့ space time တော့ဝင်သွားပါတယ်ဟုတ်ပါနော်ခုနပုံကျွန်တော်ချုံကြမလို့ပါဘူး space time ဝင်သွားပါတယ်အဲ့တော့ကျွန်တော်တို့ကပုံလေးကိုကျွန်တော်ဒီနားလေးမှာထားခြင်းတယ်ဗျာကျွန်တော်ဥပမာအပြင်ပုံလေးကျွန်တော်ဒီနားလေးမှာထားခြင်းတယ်အဲ့တော့စာတွေကိုဖုံးသွားတယ်ကျွန်တော်ကစာတွေဖုံးတာကျွန်တော်စာတွေမဖုံးညင်စာတွေကဒီအဝိုင်းလေးဘေးနားမှာဝိုင်းပြီးတော့တွားခြင်းတယ်အဲ့လိုတွားခြင်းတယ်ဆိုရင် test word ရှိပါတယ် test word အကြောင်းကိုကျွန်တော် Illustrator နဲ့ပြပြပြီးသွားပါပြီဒီမှာထပ်ပြီးတော့ရှင်းပြပေးပါ test word လုပ်ခြင်းတယ်ဆိုရင် test word လုပ်ခြင်းတဲ့ object ကိုကျွန်တော်က click လုပ်ထားလိုက်ပါပြီးသွားရင်ဒီဘေးနားလေးမှာ menu ရှိပါတယ် test word ဆိုရင်နော်တကယ်လို့ကျွန်တော်ကမရှိဘူးအဲ့နေရာမှာမရှိဘူးဆိုရင် test word ကိုကျွန်တော်တွားပြီးတော့ခေါ်ခြင်းတယ်ဆိုရင် window တွေက test word ဆိုတာရှိပါတယ် test word ဆိုတာရှိပါတယ်အဲ့ဒီနေလေပါ test word လေးပေါ်လာပါလိမ့်မယ်ဒါကစာရေးဖုံးတာပါဒါက၄တောင်ကွက်တွေအတွက်သုံးဝင်ပါတယ်၄တောင်လေးဒါကတော့စက်ဝိုင်းဆိုရင်တော့ round object shape ဆိုတဲ့ဥစ္စာကိုအသုံးပြုပါတယ်ဒါကတော့စာရဲ့အပေါ်နဲ့အောက်ဘက်ပါပုံရဲ့ဘေးနားနှစ်ဖက်စလုံးမှာစာမထားခြင်းဘူးပုံရဲ့အပေါ်နဲ့ပုံရဲ့အောက်မှာပဲစာထားခြင်းဆိုတော့ဒါကိုအသုံးပြုပါတယ်ဒါကတော့ပုံရဲ့အပေါ်မှာပဲစာဝင်ရှိပါတယ်နော်ကျွန်တော်လောလောဆယ်အဝိုင်းဖြစ်တဲ့အတွက်အဝိုင်း shape ဖြစ်တဲ့အတွက်အဝိုင်းလေးကို what around object shape ဆိုတဲ့ဥစ္စာလေးကျွန်တော် select ပေးလိုက်ပါမယ်အဲဒါဆိုရင်သူ့ရဲ့ဘေးနားမှာစာလေးတွေကဘေးနားကိုပွဲသွားပါပြီကျွန်တော်တို့ကပုံနဲ့စာနဲ့ဂျားထဲမှာဘယ်လောက်ထားခြင်းလဲဆိုတဲ့ဥစ္စာကိုကျွန်တော်ကဒီမှာရွေးချယ်ရမှာဖြစ်ပါတယ်3.3.6 inch တော့ကျွန်တော်ထားခြင်းပါတယ်ဒါဆိုရင်ဒီမှာအပြာလိုင်းလေးပေါ်လာပါပြီเนาะအပြာလိုင်းလေးဒါကစာနဲ့ပုံနဲ့ဂျားထဲမှာရှိတဲ့အကွာဝေးပါ3.3.6ဆိုနည်းနည်းလေးကျင်းနေလို့ကျွန်တော်ထင်ပါတယ်3.3.8လောက်ဆိုရင်အဆင်ပြေမလားနည်းလေးကျင်းလို့ထင်ပါတယ်ကျွန်တော်က3.2လောက်ကျွန်တော်ထားခြင်းပါတယ်ဒါဆိုရင်တော်တော်လေးကျဲသွားပါတယ်เนาะဒါဆိုရင်အဆင်ပြေသွားပါတယ်အဲ့တော့မှဒီစာလေးတွေကဒီဘက်ရောက်သွားအောင်ဆိုရင်ပုံလေးကိုနည်းနည်းလေးကျွန်တော်ကစားကြည့်ပါနို့ဆိုရင်မလှဘူးပါဘူးစာနည်းနည်းလေးပြန်ညှိပါကျွန်တော်တို့အဲ့ဒါကျွန်တော်လေးလှပါပြီဒါဆိုရင်ပုံနဲ့စာနဲ့အဆင်ပြေဖြစ်သွားပါပြီဒါက test word နဲ့ပုံထည့်တဲ့ပုံတွေမှာအကုန်လုံးပုံတွေအကုန်လုံးထည့်လို့ရပါတယ်ကျွန်တော်ဒီမှာထည့်တဲ့ပုံတွေက JPEG PNG အပြင်ကို Photoshop တွေလည်းကျွန်တော်ထည့်လို့ရပါတယ် Illustrator file တွေလည်းထည့်လို့ရပါတယ်เนาะဒီကောင်ထည့်တဲ့ပုံစံအကုန်လုံးကအတူတူပါပဲ file တွေက place နဲ့ထည့်ပါတယ်သူရဲ့ short key က control D Mac မှာတော့ command D ကိုအသုံးပြုပါတယ်ဒါကပုံထည့်တာနဲ့ test word အသုံးပြုတဲ့ပုံဖြစ်ပါတယ်ကျွန်တော်တို့ဒီ Indesign မှာရှိတဲ့ Indesign မှာ layer setting ဆိုတာလည်းရှိပါတယ်ဒါပေမဲ့ Indesign ရဲ့ layer setting ဟာ Illustrator တို့ Photoshop တို့တော့ကျွန်တော်တို့သုံးတာတိတ်မရှိပါဘူးဒါပေမဲ့အဲ့ layer setting ရဲ့အကြောင်းကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဒီဘက်ဘေးနားမှာရှိပါတယ်ဒါ layer ပါတကယ်လို့ကိုယ့်ရဲ့ site ဘေးနားမှာ site menu နေလည်းမရှိဘူးဆိုရင် window တွေက layer ဆိုပြီးတော့ကျွန်တော်တို့ဖော်လို့ရပါတယ် layer ဆိုပြီးဖွင့်လိုက်ပါသူက layer ဖွဲ့စည်းပုံကကျွန်တော်တို့ Illustrator ရဲ့ layer ဖွဲ့စည်းပုံနဲ့အကုန်တူပါပဲမြင်ရင်ဖြောလိုက် lock ခတ်ထားလို့ရပါတယ် lock ခံမရွှေ့တော့ပါဘူးရွှေ့လို့မရတော့ပါဘူးဒါကသူ့ရဲ့ layer setting က Illustrator layer setting ကအကုန်တူပါပဲကျွန်တော်အခြေတွင်းပြန်မပြောတော့ပါဘူးကျွန်တော် Illustrator မှာလည်းကျွန်တော်ရှင်းပြပြီးသားဖြစ်ပါတယ်
ဟုတ်ကျွန်တော် link တွေရဲ့အကြောင်းပြောပြပေးမှာဖြစ်ပါတယ် link ရဲ့အကြောင်းပါ link เนาะကျွန်တော်တို့ဒီ link လေးကမပေါ်ဘူးဆိုရင် window တွေက link ဆိုပြီးတော့တွားလို့ရပါတယ်ဒီမှာ link ပါเนาะ window ရဲ့ link နဲ့တွားလို့ရပါတယ်ဒါကျွန်တော်တို့ link အကြောင်းကကျွန်တော်ဖွင့်လိုက်တဲ့အခါကျရင်ကျွန်တော်ဒီပြုလုပ်နေတဲ့ project document တွေမှာထည့်ထားသမျှပုံတွေအားလုံးအကုန်လုံးကဒီမှာလာပြပါတယ် link နေလာပြပါတယ် link ရဲ့သဘောတရားကျွန်တော်illustrator မှာလည်းကျွန်တော်ရှင်းပြပြီးပါပြီIndesign က link ခေါ်တဲ့ပုံစံ illustrator မှာ link ခေါ်တဲ့ပုံစံနဲ့ဆင်းပါတယ်သူကအကုန်လုံးကကျွန်တော်တို့သူ image ကသူ folder ထဲမှာပဲထည့်ထားတာပါသူကIndesign တွေကိုအဲ့ image ရဲ့အရေးကိုပဲယူထားတာပါ link ပုံကကြတော့သူ့ folder ထဲမှာပဲကျန်ခဲ့ပါတယ်နော်ကျွန်တော်ဒါကိုပြပါမယ်ကျွန်တော်နောက်တစ်ပုံတော့ကျွန်တော်ထည့်ခြင်းပါတယ်ဒီနေရာလေးမှာပါနောက်တစ်ပုံတော့ကျွန်တော်ထည့်ခြင်းပါတယ်ကျွန်တော် pause လေးတစ်ခုတော့ကျွန်တော်ဆွဲလိုက်ပါတယ်ဟုတ်ရနော် pause လေးတစ်ခုတော့ကျွန်တော်ဆွဲလိုက်တယ်တို့ကျွန်တော်ပုံထည့်ပါမယ် file နေရာ place အဲ့ဒီမှာကျွန်တော်ဒီတစ်ခေါက်တောင်တန်းပုံလေးကျွန်တော်ထည့်ခြင်းပါတယ် mountain ဒါကျွန်တော်အခုထည့်နေတဲ့အကုန်လုံးကကျွန်တော်ရဲ့ memory stick ထဲကနေပြီးတော့ထည့်နေတာဖြစ်ပါတယ် set ထဲမှာမရှိပါဘူးကျွန်တော်ပြီးရင်ကျွန်တော်ဘာကြောင့် memory stick ရထည့်ရလဲကျွန်တော်ရှင်းပြပေးပါမယ် mountain ကိုကျွန်တော်ရွေးလိုက်ပါတယ်တောင်တန်းလေးတစ်ခုတော့ကျွန်တော်ထည့်လိုက်ပါတယ်ပုံကိုအလေကိုအားလုံးရွှေ့ခြင်းပဲ control order shift c ဟုတ်ပါနော်ဒါကျွန်တော်ထည့်လိုက်ပါတယ်ပုံလေးပုံထည့်လိုက်အဲ့ဒါကျွန်တော်မှာပုံနှစ်ပုံထည့်ထားပါတယ်တစ်ပုံက crew ဆိုတဲ့ပုံလေးကစာမျက်နှာ3မှာကျွန်တော်ထည့်ထားပါတယ်ဟုတ်တယ်နော်ဒါစာမျက်နှာ3နောက်တစ်ပုံကကျတော့စာမျက်နှာ2မှာကျွန်တော်ထည့်ထားပါတယ် okay ဟုတ်ပါပြီအခုကျွန်တော် memory stick ရှိတယ်မှာကျွန်တော် memory stick ရှိတယ်အဲ့ memory stick ကိုကျွန်တော်ဆွဲဖြုတ်လိုက်ပါမယ် memory stick မရှိတော့ဘူးเนาะဒီမှာကျွန်တော်လာပြပါတယ် memory stick ဖြုတ်လိုက်ပြီလို့ကျွန်တော်ပြောထားတယ်အဲ့တော့ကျွန်တော် design ကိုလာကြည့်ပါမယ်ဒီမှာ question mark လေးပေါ်လိုက်ပါဒါပေမဲ့ကျွန်တော်ဒီ set ထဲမှာတော့ပုံလေးကမြင်နေရသေးပါမြင်ရပါသေးတယ်เนาะပုံလေးမြင်နေရတယ်ဒါပေမဲ့ question ပဲပေါ်လိုက်အဲ့ဒီ question ပဲသဘောတရားကမင်းထည့်ထားတဲ့ပုံကမရှိတော့ဘူးလို့ပြောတာဒါပေမဲ့ကျွန်တော်ဒီမှာမရှိဘူးเนาะပုံလုံးဝမရှိတော့ဘူးဒါပေမဲ့ကျွန်တော် Indesign မှာ Indesign file ထဲမှာပုံမြင်နေရတယ်သူကဘာလဲဆိုတော့ကျွန်တော်တို့ထည့်ထားတဲ့ပုံရဲ့အရေးကို copy ကူးပြီးတော့ကျွန်တော် Indesign မှာထည့်ထားတာပါမူရင်းပုံကကျွန်တော် stick ထဲမှာရှိပါတယ်ဒါကြောင့်မို့ကျွန်တော် stick ဖြုတ်လိုက်တဲ့အချိန်မှာသူကလာပြတာကအနီရောင်လေးလာပြပါတယ်ဟာမင်းပုံမရှိတော့ဘူးမင်းပုံမရှိတော့ဘူးမင်းတစ်ခုခုကိုအဲ့မှာပြန်ပြီးတော့အစားထိုးဒါမှမဟုတ်ရင်မင်းရှိတဲ့မင်းပုံရှိတဲ့နေရာကိုပြန်ပြီးတော့ညှိုးမေးဆိုပြီးတော့သူလာပြောတာပါဒါကအနီတွေရဲ့သဘောတရားကပုံလုံးဝမရှိတော့ဘူးဆိုတဲ့သဘောတရားကိုပြောပြပါတယ်ကျွန်တော်အခု stick ပြန်ထည့်လိုက်ပါ stick ပြန်ထိုးလိုက်ပါနော် stick ပြန်ထိုးလိုက်ပါမယ်ဟုတ်တယ်နော်မှာကျွန်တော် stick ပြန်တက်လာပါပြီကျွန်တော်ပြန်သွားကြည့်လိုက်အောင်ခုနအနေတွေမရှိတော့ပါဘူးเนาะဘာဖြစ်လို့ဆိုတော့ကျွန်တော်ခုန link ချိတ်ထားတဲ့ folder ပြန်ပြီးတော့ကျွန်တော် computer နဲ့ contact ပြန်လုပ်တဲ့အတွက်ဒီမှာ link မရှိတော့ရင်ဖြစ်ပါတယ်အနီလေးမရှိတော့ရင်ဖြစ်ပါတယ်ကျွန်တော်နောက်တစ်ခုထပ်ပြပါမယ်နောက်တဲ့ error တစ်ခုပေါ့နော်ကျွန်တော် stick ထဲကိုတွားလိုက်တယ် photo ဆိုတဲ့ဥစ္စာကိုတွားတယ် mountain ကျွန်တော်ခုနလုပ်ထားတဲ့ပုံလေးကိုကျွန်တော်တစ်ချက်တော့တွားကြည့်အောင်ဒီပုံเนาะကျွန်တော်ခုနချိန်ထားဒီပုံမှာ Morris ဆိုတဲ့ပုံဟုတ်ပါတယ်ကျွန်တော်အဲ့ပုံလေးကိုကျွန်တော် Photoshop နဲ့ကျွန်တော် edit တစ်ခုလောက်လုပ်ကြည့်အောင် edit တစ်ခုလောက်ကျွန်တော်လုပ်လိုက်ရှည်ဝေးမဟုတ်ပါဘူးကျွန်တော် edit လုပ်တာမှောင်လိုက်ပါမယ်ဒီပုံလေးကိုကျွန်တော်မှောင်လိုက်ပါတယ်ကျွန်တော်ဒီလိုက်တယ်ဒီမှာမ save ရသေးကျွန်တော် save လိုက်မယ်เนาะ file နေရာ save လိုက် okay save ပြီးသွားပါပြီကျွန်တော် Indesign ကိုတော့ကြည့်အောင်ဒီမှာဝါလေးလာပြပါတယ်ခုနအနီးရဲ့အသေးပေကမင်းပုံကဒီ file ထဲမှာလုံးဝမရှိတော့ဘူးမင်းပုံကတကယ်မူရင်း file နေရာမှာမရှိတော့ဘူးဆိုတော့ပြတာပါအဝါကတော့ပုံရှိသေးတယ်ဒါပေမဲ့အဲ့ပုံကတခုခု edit လုပ်လိုက်တယ်စာထည့်တာပဲဖြစ်ဖြစ်စာဖြတ်တာပဲဖြစ်ဖြစ်ဟိုဘက်မှာတခု edit လုပ်လိုက်တဲ့အတွက်ဒီမှာပြန်ပြီးတော့မင်းရဲ့ file မှာ update ပြန်လုပ်ပါဆိုတော့ wire အတိတ်ပဲ update ပြန်လုပ်ပါဆိုတဲ့အတိတ်ပဲပါကျွန်တော် modify လုပ်လိုက်ပါတယ်ဟိုဘက်မှာပုံ modify လုပ်လိုက်ပါတယ်ဆိုတဲ့အတိတ်ပဲပါကျွန်တော်တို့ကဒီပုံကိုဒီမှာ edit ပြန်လုပ်ချင်တယ်ဆိုရင်တော့အဲ့အဟွာလေးကို double click နှိပ်လိုက်ရပါပြီအဲ့ဒါသူ့ဘော automatic update လုပ်ပါပါတယ်အဲ့ကျွန်တော်ဒီမှာကျွန်တော် control Z ပြန်ခေါ်လိုက်ပါမယ်ပြန် save ပါမယ်
နော်ကျွန်တော်ဒီပြန်လာကြည့်ပါမယ်အဝါလေးပြန်ပေါ်နေပါတယ်နော်ဒီအတိတ်တွေကတော့ဟိုဘက်မှာ edit တခါပြန်လုပ်လိုက်ပြန်ပြီဆိုပြီးတော့ကျွန်တော်လာပြောတာပါဒါလိုက် connect လုပ်ထားတဲ့ file တောင်မှဟိုမှာတခု update လုပ်တယ်ဆိုရင်ကျွန်တော်တို့ရဲ့ InDesign file မှာလာပြီးတော့ node လာတက်ပါတယ်မင်းပုံက modify လုပ်ထားလား edit လုပ်ထားလားတော့ပြန်ပြီးတော့လာတက်ပါတယ်အဲ့တော့ကျွန်တော် double click နှိပ်လိုက်ပါမယ်ဒါဆိုရင်ဒါမူရင်းပုံကျွန်တော်ဟိုဘက်မှာ update လုပ်ထားတဲ့ပုံနဲ့ပြင်ရပါတယ်အဲ့တော့ကျွန်တော်ပြောချင်တာကနှစ်ခုရှိပါတယ်ဒီ link panel မှာတစ်ခုကကြတော့ link တွေကအနီအောင်ထွက်လာတဲ့အခါကျရင် question mark အနီအောင်လေးထွက်လာတဲ့အခါကျရင်ဒီ link တွေကမရှိတော့ဘူးပုံတွေကမရှိတော့ဘူးမင်းရဲ့မူရင်းနေရာမှာမင်းခေါ်ထားတဲ့နေရာမှာပုံတွေမရှိတော့ဘူးဆိုတော့ပြောတာပါနောက်တစ်ချက်ကအဝါပါအဝါရဲ့သဘောတရားကတော့မင်းပုံကိုတနေရာမှာ edit လုပ်လိုက်ပြီးစာတိုးတာပဲဖြစ်လင်းတာပဲမောင်းတာပဲဖြစ်တခု update လုပ်လိုက်တဲ့အခါမှာအဲ့ update file ကို update file ကမင်းရဲ့ InDesign file နဲ့ connect မဖြစ်သေးဘူးဆိုတော့လာပြောတာပါအနည်းကတော့နည်းနည်းအနေများပါတယ်ပုံ missing ဖြစ်သွားတာပါအဝါကတော့ပုံ update လုပ်တာပါเนาะပုံ update လုပ်လိုက်တဲ့အတွက်အဲ့ဒါအနည်းကတော့ပုံကိုပတ်လန်းကြောင်းပြန်ရှာပေးရပါမယ်အဝါကတော့အဝါလေးကို double click နှိပ်လိုက်လို့ဆိုရင်သူက automatic update ဖြစ်သွားပါမယ်အဲ့တော့ကျွန်တော်တို့ကတခါလေ InDesign လုပ်တဲ့အခါမှာ စာမျက်နှာ200 300လောက်ရှိမယ်ပုံတွေကလည်း400-500လောက်ရှိမယ်နော်ပုံနဲ့4-5လောက်ရှိရကျွန်တော်ဘယ်ပုံကိုဘယ်နေရာမှာတွက်ပြင်ဥပမာပြင်ကျွန်တော်ဒီတောင်တန်းပုံကိုကျွန်တော်ချိန်တယ်ဆိုရင်တော့တောင်တန်းပုံထည့်ထားတဲ့ folder ထဲမှာ file 1 9 file ရှိပါတယ်ကျွန်တော်ဘယ် file မှမသိပါဘူးအဲ့တော့ပုံတွေအများကြီးရှိနေတဲ့နေရာမှာကျွန်တော်မှတ်ဖို့ဆိုတာပိုပြီးခက်ခဲပါတယ်အဲ့တော့အဲ့ပုံတွေကိုပြင်နေဆိုရင်ကျွန်တော်တို့ဘယ်လိုပြင်ကြမလဲဆိုတဲ့ဥစ္စာအတိပဲsolution တစ်ခုကျွန်တော်အခုပြောပြပါမယ်ဥပမာပြင်ဒီ coffee ပုံလေးကိုကျွန်တော်ပြင်နေဆိုရင် coffee တစ်ချက်ထောက်လိုက်ပါပုံလေးတစ်ချက်ထောက်လိုက်ဒီမှာဒါလင်းနေပါလေစာမျက်နှာ3မှာရှိတဲ့ပုံလေးပါသူ edit လုပ်update လုပ်ချင်တယ်ဆိုရင် edit လုပ်ချင်တယ်ဆိုရင်သူ right click နှိပ်လိုက်ပါပြီး edit quick ဆိုတဲ့ဥစ္စာလေးရှိပါတယ်အဲ့မှာ Photoshop CC ဆိုတဲ့ဥစ္စာလေးနဲ့ဖွင့်လိုက်ပါကျွန်တော်ဒီမှာလာပြီး update လုပ်လို့ရပါဒါဆိုရင်ဒီပုံလေးပေါ်လာပါပြီကျွန်တော်တို့ဒီမှာတစ်ခါလဲမောင်တာပဲဖြစ်ဖြစ်လင်းတာပဲဖြစ်လုပ်ပြီးတော့ save လုပ်လိုက်တာနဲ့ဒီဘက်မှာတစ်ခါလဲ update လာဖြစ်ပါတယ်ကျွန်တော်ခုနလိုမျိုးအဝါလေးမပေါ်ပါဘူးဒါကသူ့ file တွေကနေပြီးတော့ InDesign file တွေကနေကျွန်တော်တခါတည်းဖွင့်ပြီးတော့ဒီမှာလာပြီးတော့ Photoshop မှာလာပြီး direct edit လုပ်တဲ့အတွက်သူကအဝါလေးမပေါ်ပါဘူးတခါလေးတော့ပေါ်ပါတယ်နော်အမြဲတမ်းတော့တခါလေးတော့ပေါ်ပါတယ်ဒါကတော့ကျွန်တော် InDesign file နေပြီးတော့ edit လုပ်တာပါတကယ်လို့ကျွန်တော်တို့ကဒီပုံမကြိုက်တော့တခြားပုံတစ်ပုံနဲ့အစားထိုးခြင်းနေဆိုရင်မကြိုက်တဲ့ပုံလေးကိုကျွန်တော်အစားထိုးခြင်းတဲ့ပုံလေးကျွန်တော် click လုပ်ပါ right click နှိပ် relink ဆိုတာရှိပါတယ် relink လို့နှိပ်လိုက်ပါခုန folder လေးကိုပြန်ပြီးတော့အစားထိုးခြင်းတဲ့ပုံရှိတဲ့နေရာကိုပြန်သွားပါ photo gym office ပုံလေးကိုကျွန်တော်အစားထိုးလိုက်ပါဒါဆိုရင်ကျွန်တော်တို့ခုန coffee ခွက်လေးကိုကျွန်တော်တို့ coffee machine နေရာကိုကျွန်တော်တို့ဒီ office ပုံလေးနဲ့အစားထိုးလိုက်တာဖြစ်ပါတယ်ဒါကကျွန်တော်တို့ပုံထည့်တယ်ပုံ update လုပ်တယ် link panel ကိုကျွန်တော်လေ့လာမယ် link missing link ဖြစ်သွားမယ် missing link ဖြစ်သွားမယ် update link ဖြစ်သွားမယ်အဲ့ဒါတွေကျွန်တော်လေ့လာတာပါเนาะအဲ့တော့ဒီပုံတွေကိုကျွန်တော် InDesign file နဲ့တခါတည်း embed လုပ်လို့ရတဲ့နည်းရှိပါတယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်မပြောပြပါဘူးနည်းနည်းလေးအနေများပါတယ်အဲ့ဒါเนาะဘာဖြစ်လို့ကျွန်တော်လုပ်တဲ့ကျွန်တော် embed လုပ်ပြီးသွားတဲ့အခါကျရင်အဲ့ကောင်ကပြန်ပြီး edit လုပ်တဲ့အခါကျရင် up to date မဖြစ်တော့ပါဘူးကျွန်တော်အဲ့ဒါကိုတော့ကျွန်တော်ထားခဲ့ပါမယ်အဲ့ဒါကိုပြောပြပါ